အားလုံးပဲမင်္ဂလာပါမိနစ်ပိုင်းစာစီးပွားပညာအစီအစဉ်ကနေပြန်ပြီးတော့ကြိုဆိုပါရစေ။ကျွန်တော်ဒီတစ်ခါမျှဝေပေးနေတာကဝေဝင်လမ်းကြောင်းအမျိုးအစား9မျိုးဆိုတဲ့အခန်းဆက်မျှဝေမှုလေးဖြစ်ပါတယ်။အဲ့တော့ရှေ့ကအပိုင်းဒီမှာတော့ loyalty income ဆိုတာရယ် rent income ဆိုတာရယ်ကျွန်တော်မျှဝေပြီးသွားပြီ။အခုတတိယတစ်ခုအနေနဲ့ earn income ဆိုတဲ့အကြောင်းကိုမျှဝေပေးချင်ပါတယ်။ဆက်ပြီးနားထောင်ကြည့်ပါဦးဗျ။ Okay အဲ့တော့ဝေဝင်လမ်းကြောင်းအမျိုးအစား9မျိုးမှာတတိယမျှတစ်ခုက earn income ဆိုတဲ့ဝေဝင်အမျိုးအစားဖြစ်ပါတယ်။အဲ့တော့ earn income ဆိုတာဘာလဲဆိုတော့ကိုယ်တိုင်အားထုတ်ပြီးတော့အလုပ်လုပ်တဲ့အတွက်ရလာတဲ့ဝင်ငွေလမ်းကြောင်းအမျိုးအစားမျိုးကိုကျွန်တော်တို့က earn income လို့ခေါ်တယ်။အဲ့တော့ဒီနေရာမှာကျွန်တော်တို့ကဝင်ငွေအမျိုးအစားကို2မျိုးခွဲလို့ရတယ်။ပထမတစ်မျိုးက earn income ဆိုတဲ့အမျိုးအစားနောက်တစ်မျိုးက passive income ဆိုတဲ့အမျိုးအစားဖြစ်တယ်။အဲ့တော့ earn income ဆိုတာကကိုယ်တိုင်အလုပ်လုပ်မယ်ကိုယ်တိုင်အားထုတ်မယ်ကိုယ့်ရဲ့အားထုတ်မှုသို့မဟုတ်ကိုယ့်ရဲ့အချိန်ကိုငွေကြေးနဲ့လဲလှယ်ပြီးတော့ဝင်ငွေလမ်းကြောင်းတစ်ခုဖန်တီးတဲ့နှီးကို earn income လို့ခေါ်တာဖြစ်တယ်။အဲ့တော့ passive income ဆိုတာကျတော့ကိုယ့်ရဲ့အားထုတ်မှုလုံးလုံးမပါတာလည်းဖြစ်မယ်အနည်းငယ်ပဲပါတာလည်းဖြစ်ကောင်းဖြစ်မယ်။အဲ့ဒီကနေဝင်ငွေလမ်းကြောင်းတစ်ခုရရှိတာကို passive income ကိုယ်တိုင်အားထုတ်မှုအနည်းဆုံးနဲ့ရတဲ့ဝင်ငွေလမ်းကြောင်းလို့ကျွန်တော်တို့ကဆိုလိုတာဖြစ်တယ်။အဲ့တော့အဲ့ဒီနှစ်ခုသည်ဘယ်ကောင်ကအရေးကြီးသလဲ။နော်ဘယ်ကောင်ကအရေးကြီးသလဲဆိုတော့ဒါအငင်းပွားမှုတွေ personal finance မှာအများအားဖြစ်နေကြပါဘူး။ကောင်းတာကတော့အလုံးမလုံးပဲငွေရလေလေကောင်းနေပဲ။ဒါသည်ရှိရှင်းလေးပဲ။အဲ့တော့ passive income ကိုဘယ်လိုတည်ဆောက်မလဲ။ဒါလိုအပ်ချက်တစ်ခုဖြစ်နေတယ်။အဲ့တော့ passive income ကိုဘယ်လိုတည်ဆောက်မလဲဆိုရင်တည်ကြတာတစ်ခုက earn income ကိုများများရှာနိုင်ဖို့လိုတယ်။သဘောတရားတစ်ခုပါနော်။အဲ့တော့ earn income ဒီအဓိကဆိုတဲ့အကြောင်းကိုကျွန်တော်ဒီနေရာမှာထပ်ပြီးတော့ပြောချင်ပါသေးတယ်။အဲ့တော့ earn income များများရလေလေ passive income စောက်ဖို့အတွက်ပိုးလွယ်လေလေပဲ။အဲ့တော့ခင်ဗျားတလောက်ကို100သိန်းပဲရတယ်ဆိုရင်သိန်း1000တန်းတိုက်ခန်းတစ်ခန်းဝယ်ဖို့နှစ်တည်းအများကြီးကြာမယ်။ဒီတိုက်ခန်းကိုငှားဆလို့ရမယ် passive income ဖြစ်လာဖို့ဆိုတာဒီပိုးကြာသွားပြီ။အဲ့လိုမျိုးပဲနဲ့ခင်ဗျားကိုယ်တိုင်ရှာဖွေနိုင်တဲ့ဝင်ငွေ earn income ကတလောက်ကိုသိန်း1000ရှိတယ်ဆိုရင်တည်ကြတာပေါ့ခင်ဗျားသိန်း1000တန်းတိုက်ခန်းတလောက်ကိုတစ်ခန်းတစ်ခန်းဝယ်ပြီးတော့ passive income လမ်းကြောင်းတွေအများကြီးဖန်တီးသွားရုံပဲ။အဲ့တော့ကျွန်တော်တို့က passive income များများဖန်တီးခြင်းနဲ့ဆိုရင်ဘာဖြစ်ရမလဲ earn income များများရှိဖို့လိုတယ်ဆိုတဲ့အကြောင်းကိုကျွန်တော်သိဖို့လိုတယ်ဆိုတော့ကပို့ပြီးတော့ကျွန်တော်တို့ကရေခတ်မယ်ဆိုရင်ရေပုံးတိတိလေးနဲ့ခတ်မယ်ဆိုရင်ရေပုံးကြီးကြီးနဲ့ခတ်ရင်ရေပိုပါတာပေါ့အဲ့တော့ရေပိုပါရင်ဒီရေကိုပို့ပြီးတော့ကြိုက်တဲ့နေရာမှာအလွယ်တကူပို့ပြီးတုံးဆွဲလို့ရမှာဖြစ်တယ် okay အဲ့တော့ဒါက earn income နဲ့ passive income ရဲ့ဆက်နွယ်မှုဖြစ်ပါတယ်အဲ့တော့ဒါဆိုဒီလောက်အရေးကြီးတဲ့ earn income ကိုပို့ရှာဖို့လိုတယ်ဆိုတော့ကျွန်တော်သိသွားပြီဟိုကျွန်တော်တစ်စက္ကန့်ကိုဝေဘလောက်ဝင်းနေသလဲเนาะဒါကိုကျွန်တော်တို့ကပို့ပြီးတိုးတက်ဆက်ပို့များဆက်များအောင်လုပ်လာဖို့လိုတယ်အဲ့တော့တလောက်ကို earn income တလောက်ကိုအဲတသိန်းခွဲပဲရှာနိုင်တဲ့လူနဲ့15သိန်းရှာနိုင်တဲ့လူတွေသည်အရင်ချင်း10ဆကွာသွားတယ်အတွေ့အကြုံ10ဆကွာသွားတယ်လို့ generally အရကျွန်တော်ချိတ်ဆက်ပြီးပြောလို့ရတယ်အဲ့တော့ earn income များများရှာနိုင်လေလေဒီလူသည်ပို့ကြီးမားတဲ့အလုပ်ကြီးတွေပို့ကောင်းမွန်တဲ့ခိုင်မာတဲ့ passive income တွေကိုတိစောက်နိုင်လေလေဖြစ်တယ်လို့ပြောလို့ရမှာဖြစ်တယ်အဲ့တော့ငှက်တကောင်ကတကိုင်းပေါ်မှာနားနေရဆိုတာဒီတကိုင်းကျိုးကြမှာ तू မကြောက်ဘူး तू အတောင်ပံကြောက်ယုံကြည်ချက်ရှိရှိနားနေတာအဲ့တော့ passive income ဘလောက်ပဲတိစောက်နိုင်တဲ့လူဒီဓာရီအလုံးပြိုလဲတော့မှာ तू မကြောက်ဘူးဘာကြောင့်လဲ तू ရှာဖွေနိုင်တဲ့ငွေရှာဖွေနိုင်စွမ်းကမြင့်နေတဲ့အတွက်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကတစ်စက္ကန့်မှာငွေများရှာနိုင်လေလေကိုယ့်စီကိုငွေများဝင်လေလေ passive income များရှာနိုင်လေလေဖြစ်မှာဖြစ်ပါတယ် okay အဲ့တော့ကျွန်တော် passive income ဖန်တီးဖို့အတွက်အဓိကဒီ earn income ကအရေးကြီးတယ်လို့ကျွန်တော်ပြောခဲ့ပြီးသွားပြီကျွန်တော်တို့ကတလောက်ကိုငွေများရှာနိုင်လေလေကျွန်တော်တို့ရဲ့စုငွေပမာဏမြန်များလေလေပို့ပြီးတော့ passive income တည်ဆောက်နိုင်လေလေဖြစ်မယ်ဒါသည်အရင်ရိုးရှင်းတယ်ပေါ့အဲ့တော့ earn income အမျိုးအစားဘယ်နှခုရှိသလဲဒါကိုကျွန်တော်ထပ်ပြီးတော့ပြောချင်ပါတယ်အဲ့တော့ earn income ကအမျိုးအစားတွေထပ်ခွဲထားတယ်နံပါတ်1ကကျွန်တော်ဒါ full time income လို့ခေါ်တယ် full time earn income ပေါ့နော်နောက်တစ်ခုက part time နော်အချိန်ပိုင်းပေါ့အချိန်ပိုင်း earn income part time earn income ရှိမယ်နောက်တစ်ခုက freelance ပေါ့ freelance earn income ရှိမယ်နောက်တစ်ခုက side hustle လို့ခေါ်တယ်အပေါ်ဝင်ဝင်ရအောင်လုပ်တဲ့နီလန်းဆိုပြီးတော့၄မျိုးကျွန်တော်တို့ကခွဲထားပါတယ်အဲ့တော့ full time earn income ဆိုတာရှင်းပါတယ်ကျွန်တော်တို့ဒါမနက်၈နာရီကနေညနေ၅နာရီထိအလုပ်လုပ်မယ်တနေ့ကို၈နာရီလုပ်လို့မယ်၉နာရီလုပ်လို့မယ်လကုန်ရင်လစာရမယ်အဲ့ဒါဒီ full time ပေါ့နော်ကျွန်တော်တို့ဒီဟိုမှာပိတ်ရက်တစ်ဘက်ကိုတစ်ရက်ရှိမယ်ကျန်တဲ့ရက်တွေအကုန်လုံးဒီရုံးပြည့်တက်ရမယ်ဒါ full time income ကကျွန်တော်ရတဲ့ earn income အမျိုးအစားပေါ့နော်ဟုတ်ပြီအဲ့တော့နောက်တစ်ခုက part time ပေါ့အဲ့တော့ part time ဆိုတာကအချိန်ပိုင်းလေးပဲကျွန်တော်တို့ကလုပ်ရတယ်နိုင်ပိုင်းလုပ်တဲ့အတွက်တနာရီကိုဘလောက်ဆိုပြီးတော့ဝင်ဝင်ရတယ်အဲ့တော့ part time နဲ့ full time တွေတွဲပြီးတော့ကျွန်တော်လုပ်လို့ရတယ်ဥပမာနိုင်ငံခြားဂျပန်မှာကျွန်တော်အလုပ်သွားလို့မယ်ဆိုရင် full time job တစ်ခုရှိမယ်ပြီးညနေမှာနောက်ထပ် part time တစ်ခုထပ်ပြီးတော့အလုပ်လုပ်တယ်အဲ့တော့24နာရီမှာเนาะကျွန်တော်ဒါကိုယ့်ရဲ့အချိန်နဲ့ခွန်အားနဲ့ earn income ကိုများများသုံးပြီးရှာခြင်းတဲ့လူတွေကအဲ့ချိန်8နာရီလောက်ပဲထားပြီးကျန်တဲ့နာရီတွေကိုငွေအဖြစ်ပြောင်းပြီးတော့ earn income နဲ့စုကြလေရှိတာကိုတွေ့ရအဲ့တော့ part time income ဆိုတာကအချိန်ပိုင်းကနေရတဲ့ဝင်ငွေအမျိုးအစားဖြစ်တယ်အဲ့ဒါနှစ်မျိုးရှိပြီပေါ့နော်နောက်တစ်ခုကကျတော့ freelance income ပေါ့အဲ့တော့ earn income နဲ့ကျွန်တော်တို့အလုပ်လုပ်တယ် full time income ရအောင်အလုပ်လုပ်တယ် full time အလုပ်လုပ်ရင်းနဲ့အလုပ်တစ်ခုမှာကျွန်တော်တို့ကကျွမ်းကျင်မှုတစ်ခုဖြစ်လာတယ်
skill တခုရလာပါတော့အဲ့ကျွမ်းကျင်မှုတခုဖြစ်လာတယ်အဲ့ကျွမ်းကျင်မှုတခုဖြစ်လာတဲ့အချိန်မှာ freelance ဆိုရင်အလွတ်တန်းပေါ့နော်အလွတ်တန်းအလုပ်လုပ်ချင်းကိုကူးပြောင်းလို့ရတယ်ဥပမာထားပါတော့ကျွန်တော်က digital marketing agency တခုမှာအလုပ်ဝင်လုပ်တယ်အဲ့ဒီမှာကျွန်တော် content ရေးတဲ့ပညာကိုလက်လာပြီးတော့အလုပ်လုပ်ရတယ်တဖြည်းဖြည်းချင်းကျွန်တော်အရင်ကျွမ်းကျင်လာတဲ့အချိန်မှာ content တွေကိုတရက်ကို10ခုတော့ရေးနိုင်လာတယ်ဆိုပါတော့ဗျာဒါဆိုကိုယ့်အလုပ်အတွက်က5ခုတော့ရေးရတယ်ကျန်တဲ့5ခုစာကိုကျွန်တော်ကအပြင်မှာ freelance အနေနဲ့ဒါတပုတ်ကို5000 1000အစရှိသဖြင့်ပြန်လည်ရောင်းစားပြီးတော့ကျွန်တော်အဲကျွန်တော် freelance income လုပ်လို့ရတယ်ဒါမျိုးပေါ့နော်နောက်တစ်ခါကျွန်တော် boosting လုပ်တဲ့ပညာတွေတက်သွားတယ်အပြင်ကလုပ်ငန်းတွေကိုကျွန်တော် freelance အနေနဲ့ book service တွေပေးလို့ရတယ်အဲဒါမျိုးဖြစ်ပါတယ်အဲနောက်ဆုံးတစ်ခုကတော့ side hustle ပေါ့site hustle ဆိုတော့အပေါ်ဝင်ဝင်ရောက်အောင်လုပ်ငန်းတစ်ခုခုလုပ်တာပေါ့နော်ဥပမာထားပါတော့ကျွန်တော်မနေ့ရုံးတက်တယ်ညနေရုံးစင်းတယ်ရုံးပိတ်ရက်တွေမှာကျွန်တော်ကဥပမာထားပါတော့ဗျာ900ရောင်းမယ်ဒါ site hustle ပဲနော်ရုံးပိတ်ရက်တွေမှာကျွန်တော် online shopping လုပ်မယ်ဒါဒီ site hustle ပဲရုံးပိတ်ရက်တွေမှာကျွန်တော်အထယ်ရီလိုက်ရောင်းမယ်ရုံးပိတ်ရက်တွေမှာကျွန်တော် order ကောက်မယ်ပတ်စံရအောင်ပြန်ရောင်းမယ်အဲ့တော့ဒါဒီကျွန်တော်တို့ site hustle ပဲအဲ့တော့ရုံးပိတ်ရက်တွေမှာကိုရက်ကွက်ထဲမှာကိုက HMA တိုက်ခန်းပွဲစားလုပ်မယ်ဒါမှကားပွဲစားလုပ်မယ်ရုံးတက်နေတယ်အလုပ်လုပ်တယ်ကိုစီးတဲ့ကားရှိတယ်ဒီကားကိုဝယ်ရောင်းလုပ်ရင်းနဲ့အမြန်ရအောင်လုပ်မယ်ဒါဒီပါလို့ site hustle လို့ခေါ်တယ်ပေါ့နော်အဲ့တော့အန်နင်ခန်းပါလေအမျိုးအစား၄မျိုးထပ်ပြီးတော့꿰ပါသေးတယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင်က passive income တွေလည်းတိစောက်ချင်တယ်ဆိုရင်အန်နင်ခန်းကိုများများလုပ်ဖို့လိုတယ်အန်နင်ခန်းများများလုပ်လေကိုယ့်ရဲ့အတွေ့အကြုံပိုများလာလေလေကိုယ့်ကပိုပြီးကြီးထွားလာလေဖြစ်မှာပေါ့အဲ့တော့အန်နင်ခန်းဆိုရဲဝင်ဝင်လက်မျိုးစားမှတော့မှ၄ခုရှိတာကျွန်တော်တို့ဒီဘာကြောင့် full time income တစ်ခုတည်းနဲ့ဘဝကိုရက်တည်နေပါလဲဒါကိုကျွန်တော်တို့အပြင်းထန်စဉ်းစားဖို့လိုပါတယ်အဲ့တော့ဝေဝေလမ်းကြောင်းနေဒီ income တိုင်တဲ့အကြီးကြီးခုနှစ်ခုရှိတယ်အဲ့ဒီခုနှစ်ခုမှာပထမ sharing ရဲ့ loyalty income မှာ income ကခုနှစ်ခုထက်ရှိပြန်တယ် rent income ဆိုတာပိုင်ဆိုင်မှု assets တွေကိုငှားစားတာဖြစ်တဲ့ assets မျိုးစုံကိုငှားစားလို့ရတော့ဝေဝေလမ်းကြောင်းအမျိုးအစားအများကြီးထက်ရှိပြန်တယ်အဲ့တော့အခု earn income မှာလည်း earn income အမျိုးအစား၄မျိုးထက်ရှိပြန်တယ်အဲ့တော့အခုကျွန်တော်ပြောခဲ့တဲ့တိုင်းတဲ့၃ခုမှာတင်အမျိုးအစားတွေအများကြီးဖြစ်နေပြီဖြစ်တဲ့အတွက်ဘာကြောင့်ဒီလောက်ဝင်ငွေအမျိုးအစားအများကြီးရှိတာကိုကျွန်တော်တို့ကလစာဆိုတဲ့ဝင်ငွေတစ်ခုရဲ့နဲ့ရက်တည်နေပါလဲဒါကိုကျွန်တော်စဉ်းစားစီချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကောင်းကြီးဆုံးပါ